okay ပါဇညွန်းတစ်ခုရေးသားဖို့အတွက်အဓိကအဖြစ်မနေလိုအပ်တဲ့အဆင့်ဆင့်တွေကတော့နံပါတ်1ကနာမည်တစ်ခုပေးရပါမယ်ဒီကတော့ဇာတ်ကားနာမည်ပြီးသွားရင် themes လို့ခေါ်တဲ့ဇာတ်ကားရဲ့အဓိကအကြောင်းအရာပေါ့နော်ပြီးသွားရင် log line လို့ခေါ်တဲ့ဇာတ်လမ်းရဲ့အနှစ်ချုပ်လေးသူကတော့ဝါကြအရှိကြီးနဲ့တစ်ချောင်းနဲ့ရေးလို့ရတယ်လို့ဝါကြတူတူလေးတွေနဲ့တစ်ချောင်းသုံးချောင်းလောက်ရေးလို့လည်းရပါတယ်အဓိကတော့ဇာတ်သိမ်းမှာဘာဖြစ်မယ်ဆိုတာကိုထည့်ရေးစရာတော့မလိုဘူးနော်ပြီးသွားရင်တော့ treatment သူကတော့ဇလန်းအစအဆုံးကိုဖတ်ကြည့်တာနဲ့ဇလန်းအစအဆုံးကိုသိရအောင်နားလည်အောင်သဘောပေါက်အောင်ရေးပြရမှာဖြစ်ပါတယ်ပြီးသွားရင်တော့ outline လို့ခေါ်တဲ့အခန်းစဉ်တွေပေါ့နော်ဇလန်းမှာပါဝင်မဲ့အခန်းစဉ်တွေကိုထုတ်ပြီးတော့ရေးသားပေးမှာဖြစ်ပါတယ် okay အဲ့တော့ outline စင်တီကိုရေးသားပြီးသွားပြီဆိုရင်တော့ဇညွန်းရေးသားခြင်းကိုရောက်ပါပြီ okay ဒီနေ့မှာတော့ဇညွန်းရေးသားခြင်းနဲ့သူတော်များများသိကျင်နေကြတဲ့ဇညွန်းကိုဘယ်လိုပုံစံမျိုးနဲ့ရေးရမလဲဆိုတဲ့အကြောင်းအရာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ဇညွန်းရေးသားဖို့အတွက်ကိုတတိကျကျသိကျင်တဲ့သူတွေအနေနဲ့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြဖို့မေတ္တာရပ်ခံချင်ပါတယ်ဇညွန်းကိုစတင်ရေးသားဖို့ဆိုတော့မဖြစ်မနေ outline ကတော့ရေးကြည့်ပါတယ် outline မှာပါတဲ့ဇဝင်ခန်းတွေအတိုင်းကိုဇညွန်းကတစ်ခုချင်းစီအသေးစိတ်ပြန်ပြီးတော့ထပ်ဆင့်ပြီးတော့ရေးရတာဖြစ်ပါတယ် outline မှာကတော့စုစုပေါင်းဇာတ်ကားတကားစာအခန်းစဉ်တွေပေါ့နော်အခန်းတွေ90လောက်ရှိမယ်ဆိုကြပါစို့အဲဆိုရင်အဲ့ဒီအခန်း90စာကိုအခန်း1ကနေစပြီးတော့အခန်း1မှာပါဝင်တဲ့အကြောင်းအရာလေးတွေကိုချဲ့ထွင်ပြီးတော့မှပေါ့ချဲ့ထွင်ပြီးတော့မှအသေးစိတ်ရေးပြရမှာဖြစ်ပါတယ်အဲ့တော့အခန်း1ကနေစပြီးတော့အခန်း90အထိကိုအစဉ်လိုက်တိုင်းလေးကိုဇညွန်းအနေနဲ့ရေးပြမှာဖြစ်ပါတယ် outline ဆိုတာကတော့အရှိဗီဒီယိုမှာပြောပြခဲ့ပြီးတဲ့အတိုင်းပဲသူကတော့ဒီအခန်းတစ်ခန်းရဲ့ဒီဇက်ဝင်ခန်းရဲ့လိုရင်းကိုပဲအတူချုံရေးပြထားတာဖြစ်ပါတယ် okay အဲ့တော့ဇညွန်းကိုစပြီးရေးမယ်ဆိုရင်အရင်ဆုံးဘာလုပ်ရမလဲဆိုတော့အခန်းစဉ်နံပါတ်တက်ပါမယ်ဥပမာအဖြစ်ပေါ့နော်အခန်း1ဆိုပြီးတော့ခေါင်းစဉ်နံပါတ်တက်လိုက်မယ်ပေါ့နော်နံပါတ်တက်ပြီးသွားရင်သူအောက်မှာဘာရေးရမလဲဆိုရင် location ဒီဇက်ဝင်ခန်းရဲ့ဖြစ်ပျက်တဲ့တီနေရာကိုရေးရမယ်ဥပမာအဖြစ်အဓိကဇက်လိုက်ကမောင်မောင်ဆိုရင်ဒါမောင်မောင်အိမ်ပေါ့နော်မောင်မောင်အိမ်ဆိုပြီးတော့ရေးရမယ်တကယ်လို့တခြားသောသူအိမ်လည်းဖြစ်နိုင်တယ်ဒါမှအိမ်မဟုတ်ဘဲနဲ့တခြားပြင်တဲ့နေရာလည်းဖြစ်နိုင်တယ်ဈေးလားလမ်းလားစသဖြင့်ပေါ့နော်တခြားသောနေရာတွေလည်းဖြစ်နိုင်တယ်ပြီးတော့အဲ့ဇက်ဝင်ခန်းကဘယ်ချိန်မှာဖြစ်တာလဲနေ့ဘက်လားညဘက်လားဆိုတာကိုကွဲပြားအောင်သိဖို့ရေးထားပေးဖို့လိုပါတယ်အဲ့တော့ခုနလိုမျိုးမောင်မောင်အိမ်ပြီးသွားရင်နေ့ဆိုရင်နေ့ပေါ့နော်ညဆိုရင်ညနှစ်မျိုးပဲရှိပါတယ်နေ့လားညလားဆိုတာကိုရေးသားပေးဖို့လိုပါတယ်ပြီးသွားရင်တော့ဒီဇက်ဝင်ခန်းဟာအပြင်မှာဖြစ်တာလားအထဲမှာဖြစ်တာလား exterior လား interior လားဆိုလိုတာကအိမ်ထဲမှာဒါမှမဟုတ်ဒီစက်ရုံထဲမှာဂိုဒေါင်ထဲမှာဖြစ်တာလားဒါမှမဟုတ် outdoor လမ်းပေါ်မှာတောထဲမှာတောင်ပေါ်မှာစသဖြင့်ပေါ့နော်ကမ်းခြေမှာစသဖြင့်အတွင်းလားအပြင်လားဆိုတာကိုကွဲပြားစွာသိအောင်ရေးပေးရမှာဖြစ်ပါတယ်။ Okay အဲ့တော့ဒီမှာဆိုရင်အခန်း1ဆိုကြပါစို့အခန်း1မောင်မောင်အိမ်ပြီးသွားရင်နေ့တွင်ဒါဆိုရင်ဒီဟာလေးကိုကြည့်ချင်းအပြင်ဖတ်တဲ့လူကသိသွားပြီဒီဟာကတော့အခန်း1ဖြစ်တယ်ပြီးရင်မောင်မောင်ရဲ့အိမ်ဖြစ်တယ်နေကင်းဘက်မှာဖြစ်တယ်အတွင်းဆိုတော့အိမ်ထဲမှာဖြစ်တယ်ဆိုတာကိုဒါသိသွားပြီ။ Okay ပြီးသွားရင်နောက်ထပ်အရေးကြီးတာကဘာလဲဆိုတော့ဒီဇက်ဝင်ခန်းမှာပါဝင်မဲ့ဇက်ကောင်နာမည်တွေဖြစ်ပါတယ်အဲ့တော့ဒီဇက်ဝင်ခန်းမှာဇက်ကောင်ဘယ်နှယောက်ပါမလဲမောင်မောင်တစ်ယောက်တည်းလားဒါမှမဟုတ်မောင်မောင်နဲ့တခြားသောဇက်ပို့တွေ supporting character တွေရှိနေမလားဥပမာဖြင့်မောင်မောင်အိမ်ဆိုရင်မောင်မောင်တစ်ယောက်တည်းမနေဘူးဒီဇက်ဝင်ခန်းမှာသူ့အဖေမိတွေနဲ့စကားပြောမယ်ဆိုရင်ဒါမောင်မောင်သူ့ရဲ့အဖေကနာမည်တစ်ခုဇက်ကောင်နာမည်တစ်ခုပေးထားမယ်ပေါ့နော်ဥပမာဥပပြီးရင်ဒေါ်လှစသဖြင့်ပေါ့နော်အဲ့လိုမျိုး၃ယောက်ပါမယ်ဆိုရင်မောင်မောင်ပြီးရင်ဥပရဲ့ဒေါ်လှရဲ့စသဖြင့်အဲ့လိုမျိုးဥပမာဒါနာမည်ကတော့ကိုယ့်အကိုအဆင်ပြေသလိုပေါ့နော်ဒါတော့ဥပမာပေးပြီးတော့ပြောပြခြင်းရှင်းပြခြင်းဖြစ်ပါတယ်အဲ့လိုမျိုးရေးသားထားဖို့လိုအပ်ပါတယ်ဒီဇညွန်းမှာကတော့များသောအားဖြင့်ကတော့ဒီခေါင်းစဉ်မှာဒီလောက်ပဲရေးထားရှိပါတယ်ဒီထဲမှာပါဝင်မဲ့setting ပစ္စည်းအသုံးဆောင်တွေကတော့များသောအားဖြင့်ရေးလေးမရှိပါဘူး setting ပစ္စည်းအသုံးဆောင်တွေကတော့ဒီ schedule မှာပဲ shooting schedule မှာပဲရေးသားလေးရှိကြပါတယ်ပေါ့နော်အဲ့တော့အခုလိုမျိုးခေါင်းစဉ်လေးရေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကဇညွန်းကိုစတင်ပြီးရေးသားလို့ရပါပြီ။ Okay အဲ့တော့ဇညွန်းကိုစတင်ပြီးရေးသားမယ်ဆိုရင်ဇညွန်းကိုကျွန်တော်ဘယ်လိုဖွင့်မလဲဒီအခန်းကိုဒီဇက်ဝင်ခန်းကိုဘယ်ကနေစပြီးတော့ရေးမလဲဘယ်လိုစဖွင့်မလဲအဲ့တော့ကိုစိတ်ကူးတွေကနေမှရုပ်ရှင်ရိုက်ကြည့်လိုက်မှာဖြစ်ပါတယ်ဇညွန်းရေးသားမဲ့သူဟာစိတ်ကူးတွေကနေမှတစ်ဆင့်အရင်ဆုံးရုပ်ရှင်ရိုက်ကြည့်လိုက်ရပါမယ်ရုပ်ရှင်ထဲမှာကိုယ့်ရဲ့စိတ်ကူးထဲမှာအယုတ်တွေကိုပေါ်လာအောင်မြင်လာအောင်လို့စိတ်ကူးရင်ဖို့လိုအပ်ပါတယ်ပေါ့နော်ရုပ်ရှင်ရိုက်ကိုကရုပ်ရှင်ကြည့်နေရတယ်လို့မျိုးပေါ့နော်စသချင်းဒီဇက်ဝင်ခန်းမှာဘယ်လိုမျိုးစဖွင့်မလဲစသဖြင့်ပေါ့နော်အဲ့တော့များသောအားဖြင့်ကတော့ရေးကြည့်တာကတော့ပ
ပြည်သက်တွေကိုတီနီယာမိတ်ဆက်ပေးဖို့လိုအပ်ပါတယ်ဇက်ကောင်တွေမိတ်မဆက်ခင်မှာတီနီယာတွေကိုမိတ်ဆက်ပေးဖို့လိုအပ်ပါတယ်ဥမာအဖြစ်မောင်မောင်အိမ်ကတောင်ပေါ်ရွာလေးတစ်ရွာပေါ့နော်စီကားလှတဲ့တောင်ပေါ်ရွာလေးတစ်ရွာမှာရှိနေတယ်ဆိုရင်အရင်ဆုံးဘာကိုပြတင်လဲဆိုတော့ဒီတောင်ပေါ်ရွာအလှဆင်းလေးတစ်ခုကိုပြတင်ပါတယ်ဒါကို establish shot လို့လည်းခေါ်ကြပါတယ်ပေါ့နော်ဒါသူ့ရဲ့တီနီယာကိုမိတ်ဆက်ခြင်းပေါ့နော်ဒါတောင်ပေါ်ရွာလေးတစ်ရွာကိုတောင်ပေါ်ရွာလေးတစ်ရွာရဲ့အလှပကိုအရင်ဆုံးပြမယ်ပြီးသွားရင်ထပ်ပြီးတော့မောင်မောင်အိမ်ဆိုတဲ့အိမ်လေးကိုတမ်းမပြသေးပဲနဲ့ဒါမှမဟုတ်ဒီရွာထဲမှာသွားလာလှုပ်ရှားနေတဲ့လူတွေရွာသူရွာသားတွေသွားလာလှုပ်ရှားနေတဲ့ဒုတိယကတ်ကိုပြအောင်မလားပြလို့ရပါတယ်ဒါကတော့ဇလန်းအဖွင့်ဖြစ်တဲ့အတွက်ကြောင့်မလို့တတိတခြားမိတ်ဆက်တင်တယ်နောက်ပိုင်းမောင်မောင်အိမ်တွေမောင်မောင်အိမ်ဇဝင်ကနေအခန်း9အခန်း10စသဖြင့်အဲ့ဒီမှာပါလာတဲ့ခါကျရင်ဒီဟာကိုပြန်မပြလို့လည်းရတယ်မောင်မောင်အိမ်ကိုတန်းသွားလို့လည်းရတယ်ဒါပေမဲ့ဆက်စချင်းမှာတော့မောင်မောင်အိမ်ဟာဘယ်လိုနေရာမှာတည်ရှိတယ်ဆိုတာကိုသိဖို့အတွက်ကိုဒါရေးသားပေးဖို့လိုအပ်ပါတယ်ဇညွန်းရေးသားမဲ့သူကနောက်ခုနလိုမျိုးတာယာလှပတော့တောင်ပေါ်ရွာလေးတစ်ရွာကိုပြစသဖြင့်ပြီးသွားရင်တောင်ဒီရွာထဲတွင်ရွာသူရွာသားများကိုစီကိုကလှုပ်ရှားဆောင်ရွက်နေကြပုံများတွာလာလှုပ်ရှားနေပုံများစသဖြင့်ပေါ့နော်ကိုအစဉ်ပြေတယ်လို့ကိုစိတ်ကူးရရှိတယ်လို့ရေးရပါမယ်ပြီးတော့မှမောင်မောင်အိမ်ကိုပြမယ်မောင်မောင်အိမ်ကိုပြမယ်ဆိုအိမ်လုံးပြေလေးပဲအိမ်လုံးပြေလေးဖြစ်ချင်းဖြစ်မယ်တွာသူဒါကတော့ driver ရဲ့စိတ်ကူးရကင်မရာပန်နဲ့ပဲပြတေးတောင်းနဲ့ပဲပြပေါ့နော်စသဖြင့်သူကသူအစဉ်ပြေတယ်လို့သူပြပါလိမ့်မယ်အဲ့တော့ကိုကရေးပြရမှာတော့အစဉ် step by step ဘယ်လိုမျိုးပြမယ်ဆိုတာပြီးတော့မှဒီအိမ်ထဲကိုစပြီးတော့ပြမယ်နော်အိမ်ထဲမှာဆိုရင်ဒီဇက်ကောင်တွေကဘယ်လိုမျိုးပြေဆုံးကြသည်စကားပြောကြသည်စကားမပြောခင်မှာဒါလှုပ်ရှားမှုတွေပေါ့နော်အဲ့လိုမျိုးရေးပြရအဲ့ဒီမှာသိထားဖို့လိုအပ်တာကတော့ဒီဇညွန်းရေးသားတဲ့နေရာမှာစကားပြောနဲ့အတာတွေရဲ့လှုပ်ရှားမှုကိုတသက်စီခွဲပြီးတော့ရေးလေရေးကြတသက်စီခွဲပြီးတော့ရေးလေရေးထားရှိကြပါတယ်ဥပမာအဖြစ် A4 စာမျက်နှာတစ်ခုကိုတစ်ချမ်းစီပိုင်းပြီးတော့မှဒီဘက်ချမ်းကကျွန်တော်တို့အတာတွေတရုပ်ဆောင်တွေရဲ့ဇက်ကောင်တွေရဲ့လှုပ်ရှားမှုနော်ဇက်ကောင်တွေရဲ့လှုပ်ရှားတဲ့ပုံစံတွေကိုရေးပြမယ်ပြီးညာဘက်ချမ်းကတော့အတန်နဲ့ပတ်သက်တဲ့ dialogue စကားပြောတွေပေါ့နော်အဲ့ဒါမျိုးလေးတွေကိုရေးပြတာမျိုးလည်းရှိပါတယ်အခုနောက်ပိုင်းများသောအားဖြင့်ရေးကြတာကတော့ဇက်ကောင်တွေရဲ့လှုပ်ရှားမှုတွေရောဒီစကားပြောတွေကိုရောတခါတည်းရောပြီးတော့ပဲရေးကြတာများပါတယ်ဒါပေမဲ့ရောရဲဆိုပေမဲ့ကွဲပြားအောင်တော့ကျွန်တော်တို့က format ကချလေးရှိပါတယ်ဥပမာအဖြစ်ခုနလိုမျိုးဒါခုနအတန်မပါတဲ့အယုတ်ပြတွေပေါ့နော်အယုတ်ပြတွေကိုဒီတိုင်း left alignment လို့ခေါ်တယ်ဘယ်ဘက်ကနေကပ်ပြီးစရေးမယ်ဥပမာအဖြစ်ပေါ့နော်မောင်မောင်အိတ်ရတဲ့တွင်စိန်နဲ့အိတ်နေပုံပြီးသွားရင်တော့မောင်မောင်ရဲ့အမေခုနလိုဒေါ်လာပေါ့နော်ဒေါ်လာရောက်လာပြီးတော့မောင်မောင်အတင်းနှိုးတဲ့ထိရတာလှုပ်ရှားမှုပဲရှိတယ်အဲ့တော့မှအတန်မှာပါလာပြီနှိုးပြီဆိုတော့အဲ့တော့မှဒေါ်လာဆိုပြီးတော့မှစကားပြောမဲ့ဇက်ကောင်ရဲ့နာမည်ကိုရေးရမယ်ရေးတဲ့နေရာမှာကျွန်တော်ခုနပေါ်မှာရေးသားခဲ့တဲ့အကြောင်းအရာတွေပေါ့နော်အကြောင်းအရာတွေဆိုတော့အယုတ်ပြတွေနဲ့ကွဲပြားမှုရှိအောင်လို့ဒေါ်လာဆိုတာကို left alignment ကိုမှတစ်လက်မလောက်နော်တစ်လက်မလောက်အကွာထပ်ပြီးတော့တိုးပြီးတော့မှသူ့ကိုရေးမယ်ခွန်းစားကွင်းပိတ်နဲ့ဒေါ်လာကိုရေးလဲရတယ်ဒါမှမဟုတ်ဘိုးနဲ့နာမည်ကိုသိတာအောင်လို့မျိုးဒါထင်ရှားအောင်ရေးတာမျိုးလဲရတယ်အဆင်ပြေသလိုရေးလို့ရပါတယ်အဲ့တော့အဓိကတော့ဒါစကားပြောမဲ့သူကဒေါ်လာဖြစ်ကြောင်းသိဖို့လိုအပ်ပါတယ်အဲ့တော့သူ့အောက်မှာဒါမှမဟုတ်သူ့ရဲ့ဘေးမှာရေးမဲ့စကားပြောတွေကိုကြတော့ဒီခုနလိုအပေါ်မှာပြခဲ့တဲ့အယုတ်ပြတွေနဲ့ကွဲပြားသွားအောင် A4 စာမျက်နှာရဲ့အလယ်မရောက်တယောက်ဒါမှမဟုတ်ဒီ3ကြိုးတစ်ချိုးလောက်ပေါ့နော် A4 စာမျက်နှာရဲ့ဘယ်ဘက်ကနေစပြီးတော့ကြည့်မယ်ဆိုရင်3ကြိုးတစ်ချိုးလောက်ကနေစပြီးတော့မှ dialogue တွေကိုစပြီးတော့ရေးမယ်စကားပြောလေးတွေကိုဥပမာပြဟဲ့မောင်မောင်ထားတော့လေဘယ်ချိန်ရှိနေပြီလဲစသဖြင့်အဲ့ဒီစကားလုံးလေးကိုဒါရေးလိုက်မယ်အဲ့မှာအောက်ကမှပြန်ပြောမဲ့မောင်မောင်ကပေါ့နော်မောင်ဆိုတော့မောင်ပြောမယ်ဆိုရင်အမှမောင်ဆိုပြီးတော့ထပ်ပြီးတော့ရေးလိုက်အခုပြောမယ့်စကားကတော့မောင်ပြောတာဖြစ်ကြောင်းသိတာပေါ့နော်မောင်ကပြောမယ်အမေကလည်းဗျာဘယ်နိုင်ရှိသေးလို့လဲအခုမှအဲ့လိုကောင်းလုံးရှိသေးတာကိုစသဖြင့်ပေါ့နော်သူပြောမယ့်ဟာတစ်ခုရေးရမယ်အဲ့လိုမျိုးရေးသွားရင်လည်းဒီဇက်ဝင်ကန်စုံသွားတဲ့အထီကိုခုနလိုကိုယ့်ရဲ့စိတ်ကူးရှိတဲ့အတိုင်းကိုယ့်ရဲ့စိတ်ကူးထဲမှာတွေးထားတဲ့အတိုင်းလေးတွေကိုအပြန်အလှန်စကားပြောလေးတွေနဲ့ရေးပြသွားမှာဖြစ်ပါတယ်အဲ့လိုရေးပြနေမှတကယ်လို့ဇက်ကောင်ရဲ့လှုပ်ရှားမှုတစ်ခုပေါ်လာပြီဆိုရင်တော့အဲ့ဒါကိုရေးပြဖို့လိုအပ်ပါတယ်အပြန်အလှန်စကားပြောနေရင်မှဥမာအဖြစ်မောင်ကအဲ့ရမှာကုံယုံထကပြန်ပြောစသဖြင့်ပေါ့နော်အဲ့လိုမျိုးဒါဇညွန်းဆရာရေးပေးမှဒါဒရိုက်တာဒီမောင်ဒီအိတ်နေရင်ကနေပြောတာလားမောင်ဒီအိတ်နေရင်ကနေပြောတာလားဒါမှမဟုတ်ထိုင်ပြီးမှပြောတာလားဆိုတာကိုသူကသိမှာဖြစ်ပါတယ်အဲကြောင့်ကိုကဇညွန်းဆရာကနေရေးပေးရမှာဖြစ်ပါတယ်အဲ့တော့ထိုင်ရာကနေထတာတို့ဥပမာအဖြစ်စကားပြောနေရင်လည်းထိုင်ရာကနေထလိုက်တာတို့ဒါမှမဟုတ်မတက်ရက်စကားပြောနေရနေပြီးမှထိုင်ပြီးဆက်ပြောမှာလို့ဆိုရင်ဂျားထဲမှာအဲ့လိုမျိုးတရုပ်ဆောင်ရဲ့ဇက်ကောင်ရဲ့လှုပ်ရှားမှုရွှေ့ပြောင်းနေမှန်သမျှကိုတော့လိုက်ပြီးတော့ရေးပေးဖို့လိုအပ်ပါလိမ့်မယ်အဲ့လိုမျိုးရေးပေးပြီးတော့မှနောက်ဆုံးဒီ
ဒီဇက်ဝင်ကန်တစ်ခန်းပြီးဆုံးသွားပြီဆိုရင်တော့ပြီးဆုံးကြောင်းသိတာအောင်ရေးပေးရမယ်ဘယ်လိုပြီးဆုံးမလဲဆိုတော့နောက်ဇက်ဝင်ကန်ဒါအခန်း1ပြီးသွားပြီဆိုရင်တော့အခန်း2နဲ့ကူးတော့မယ်ပေါ့နော်sequence 1ကနေ sequence 2ကိုကူးတော့မယ်ဆိုရင်ဘာနဲ့ကူးမလဲဆိုတာကိုဇညွန်းရေးတဲ့သူကတခါတည်းရေးပြပြီးသွားမှာဖြစ်ပါတယ်ဥပမာအပြင်ကတ်ပိုင်ကတ်ဆိုတာဒီတစ်ခန်းဒီကတ်ပြီးရတဲ့တခါတည်းနောက်စင်းကိုဒီကတ်ချင်းနဲ့ပဲသွားမယ်ဆိုရင်တော့အောက်ကနေ cut to ဆိုပြီးရေးပေးရမယ်ပေါ့နော်ဒါပြီးသွားတကယ်လို့အဲ့လိုမှမဟုတ်ဘဲနဲ့ဒါရောနှောတဲ့ပြကွက်ပေါ့နော် mix ကလေးနဲ့ transition တစ်ခုနဲ့သွားမယ်ဆိုရင်တော့ dissolve to ဆိုပြီးရေးပေးရမယ်နော်အဲ့တော့ကိုယ့်ရဲ့ဇာတ်ဝင်ခန်းကဒီအခန်းကနေနောက်တစ်ခန်းကိုဘာနဲ့ကူးမလဲဆိုတာကိုဇညွန်းရေးစရာတခါတည်းရေးပြပေးသွားမှာဖြစ်ပါတယ်တကယ်လို့ကိုကမဲပြီးမှပြန်လင်းလာတဲ့နောက်တစ်ခန်းကိုကူးရမယ်fade in fade out သဘောမျိုးဆိုလဲ fade in fade out ဆိုတာလေးကိုရေးပေးရမယ်ဥပမာအပြင် fade in ပြီးနောက်အခန်း2ဆိုရင်စသဖွင့်ခြင်းမှာ fade out ဆိုပြီးတော့စပြီးတော့ဖွင့်ပြရမယ်เนาะစသဖြင့်အဲ့လိုမျိုးလေးတွေရေးသွားပေးဖို့လိုအပ်ပါတယ်အဲ့တော့ဇညွန်းကိုရေးပြီးဆိုရင်တော့တခြားသောတိမှတ်ဖွယ်ရာလေးတွေတော့အများကြီးရှိပါသေးတယ်ဥပမာအဖြစ် flashback နောက်ကြောင်းပြန်တာတွေကိုဘယ်လိုရေးရမလဲနောက် narration တွေကဘယ်လိုရေးရမလဲနောက် voice over လို့ခေါ်တဲ့အားတွေဘယ်လိုရေးရမလဲဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့လည်းနောက်ထပ် video တွေမှာထပ်ပြီးတော့ပြောပြပေးသွားဖို့ရှိပါတယ်ဒီနေ့ video မှာကတော့ဒီဇညွန်းကိုဘယ်လိုစပြီးရေးရမယ်ဆိုတဲ့အကြောင်းအရာလေးကိုပဲအဓိကပြောပြပေးသွားခြင်းဖြစ်ပါတယ်။ Okay အဲ့တော့အခုပြောပြသွားတဲ့ဇညွန်းကိုဘယ်လို format နဲ့ပုံစံချပြီးရေးရမလဲဆိုတဲ့အကြောင်းအရာကိုအားလုံးနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်။တကယ်လို့အကြံပြုဆွေးနွေးချင်တာရှိလို့ပဲဖြစ်စေမရှင်းလင်းတာရှိလို့ပဲဖြစ်စေကျွန်တော်ရဲ့ video ရဲ့အောက်က comment လေးမှာရေးပြသွားဖို့လည်းဖိတ်ခေါ်ချင်ပါတယ်။ Okay နောက်လာမယ့် video တွေကိုဆက်ပြီးတော့ကြည့်ရှုဖို့အတွက်ကိုလည်းကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့လည်းဖိတ်ခေါ်ချင်ပါတယ်ခင်ဗျ။ Okay အဲ့တော့ဒီနေ့ video လေးတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ရအောင်နောက် video တွေကြမှာထပ်ပြီးတော့ဆုံးတွေ့ကြမယ်နော်